င်္ဂါပါခင်ဗျာ VOA TV Magazine စီစဉ်ကကြိုဆိုပါရစေ2019ခုနှစ် February 19ရက်တနင်္ဂနွေနေ့စီစဉ်ကို Washington DC ကနေထုတ်လွှင့်ပေးနေပါပြီတနင်္ဂနွေလုံးပြစ်ခတ်တိုက်ခိုက်မှုရစရဲတဘောဒူစာချုပ် NCA ကိုကြံရှိတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေအနေနဲ့လက်မှတ်ရေးထိုးကြဖို့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ကတိုက်တွန်းလိုက်ပါတယ်ဒီရည်စားလို့လည်းမှမတော်ရသေးဘူး။ဒီလိုရဲ့နိုင်ငံအစုအဖွဲ့တွေကိုမြစ်တာရပ်ခံတယ်။တတိရှိရှိနဲ့ပုံပုံကိုယုံကြည်စွာနဲ့လက်မှတ်ထိုးလိုက်ပါနှစ်ပေါင်း90အတွင်းပထမဆုံးအခြေအနေနဲ့တမိုင်းဝင်ပင်လုံစာချုပ်ချုပ်ဆိုခဲ့ရာရှမ်းပြည်နယ်ပင်လုံမြို့မှာပြီးခဲ့တဲ့သတင်းပတ်အတွင်းကျင်းပတဲ့ပြည်ထောင်စုနယ်အခမ်းအနားကိုနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကျင်းနဲ့အတူလွန်ခဲ့တဲ့နှစ်ပေါင်း90ကပင်လုံစာချုပ်မှာပါဝင်လက်မှတ်ရေးထိုးခဲ့သူတွေရဲ့မိသားစုဝင်တွေလည်းတက်ရောက်ခဲ့ကြတာပါဒီအကြောင်းအပြည့်စုံကိုသတင်းထောက်မဆုအစီအစဉ်မှာကြည့်ရှုရမှာပါဒီတစ်ပတ်မှာတော့ကူးစက်မြန်ဝတ်သက်ယောဂါလက္ခဏာတွေကဘာတွေပါလဲ။နောက်ဒီယောဂါမူကူးစက်အောင်ဘာတွေကြိုတင်ကာကွယ်ထားသင့်တယ်လဲဆိုတာကိုကျန်းမာရေးအစီအစဉ်မှာလေ့လာကြည့်ကြရအောင်ပါမြန်မာတခွင်အစီအစဉ်မှာတော့ရှမ်းပြည်တောင်ပိုင်းနမ်ဆန်မြို့နယ်ကဘိန်းစားရိုးစိုက်ပျိုးလုပ်ကင်နေတဲ့လိုက်ခါရွာလေးအကြောင်းတင်ပြထားပါရယ်ဒီလိုအစီအစဉ်နေတဲ့အတူကဘာတလွခီးသွားထူးခြားဆန်းပြသတင်းများအစီအစဉ်တွေကိုလည်းတင်ဆက်ပေးသွားမှာပါခင်ဗျာအရင်ဆုံးမြန်မာတခွင်အစီအစဉ်ကိုတင်ဆက်ပေးမှာပါရှမ်းပြည်နယ်အတွင်းဘိန်းဆိုင်ပြုံးမဟာအင်္ဂလိပ်ကိုလိုနီခေတ်ကစတင်ခဲ့ပြီးဝေးလံခေါင်းတည်တဲ့တောင်သားဒေသတွေမှာယနေ့အချိန်ထိစိုက်ပျိုးထုတ်လုပ်နေစေပါရှမ်းပြည်နယ်တောင်ပိုင်းနှမ်ဆန်မြို့နယ်ထက်ကပအိုးရွာလေးတရွာကတော့တစ်ချိန်ကဘိန်းဆိုင်ပြုံးပြီးအသက်မွေးခရရကခုခါမှာခရမ်းချင်းသည်ပြောင်းပဲချင်းကုံစားတဲ့စိုက်ပျိုးသီးနှံတွေပြောင်းလဲစိုက်ပျိုးရင်းစီးပွားဖြစ်ထွန်းလာနေပါတယ်ဒီရွာလေးအကြောင်းသစ်စစ်တစ်စောင်ကိုမြန်မာတခွင်အစီအစဉ်မှာကိုထက်အောင်ခန့်ကကိုရိုင်းတော်ရောက်ရိုက်ကူးတင်ပြထားပါတယ်နန်းဆန်မြို့တောင်ပန်းမိုင်30ကျော်ကွာလိုင်းလင်းတောင်ကြီးကမြေပြန့်လူမြင့်မှာတည်ရှိတဲ့ပအိုးရွာလေးဟာပအိုးပါသာလိုင်းကမြမလူလေမီကြားကရွာလို့အမည်ရပါတယ်ရွာစတဲစင်ကအင်ဂျီ30လားရှိခဲ့ရာနောက်ပိုင်းမှာတော့အင်ဂျီ200ကျော်ရှိတဲ့ကြီးရွာကြီးဖြစ်လာပါပြီကြီးရွာရဲ့ယမိရဖတ်တူဖြစ်တဲ့ခွန်ပန်းစင်တို့လိုရွာလူကြီးတွေဥဆောင်ပြီးတော့2014ခုနှစ်မှာတောင်ပေါ်ဘိန်းဆိုင်တာကိုရက်လိုက်ပြီးရွာနီးနားမှာပဲလေယာဉ်နဲ့တီးနှံနေစိုက်ပျိုးလာခဲ့ကြပါတယ်ဒီလိုက်ခါကြီးရမှာ2013ကနေစပြီးဒီအနောက်ဖိုင်းနေတဲ့လူငယ်တွေပေါ့ဗျာကျွန်တော်တို့တောင်တူလေလို့သမားတွေကြာရင်အနောက်ဖက်အလုပ်အစီမပြေလို့ဒီဖက်မှာတရင်ကြားနေတာကြာမေလို့မေရိုက်နေရှိတယ်ဆိုမှကျွန်တော်တို့ကြာရင်ဝန်လေးတစ်ထွားအတွက်သမားမိသားစုအလိုက်အနေနဲ့သွားလို့ကြာစားကြတာပေါ့ဗျာစစ်ပွားရေးအရာကြာရင်ဒေသအလိုက်ပေါ့ဗျာအစားတော့ကဒီတောင်ပေါ်မှာပဲအလုပ်ဘင်းတွေကြာရင်တက်လို့စားကြတာပေါ့ဗျာအချင်းကြရင်သူတို့လည်းစေးနေနေကောင်းနေတယ်စေးနေနေနေကောင်းနေတဲ့အချင်းကြရင်တောင်ပေါ်အလုံးမှာပဲတက်လို့ကြတယ်ဟဲ့နောက်ပိုင်းကျမှဒီ2045လောက်မှတောင်ပေါ်မှာမလုံးကြတော့ဘူးအဲ့ဒါကျန်ဒီအောက်ပိုင်းလောက်ပဲပြန်လုံးကြနေတယ်တောင်ပေါ်မှာဘိန်းဆိုင်ပြုံးတော့ကပညာရေးစီးပွားရေးလမ်းမဆက်သွယ်ရေးအခက်အခဲတွေကြီးရဖွံ့ဖြိုးမှုအားနည်းခဲ့လို့ဘိန်းဆိုင်ပြုံးမှုကိုဆွတ်လွတ်ခဲ့ပြီးအစားထိုးတည်နှံနေပြောင်းလဲဆိုင်ပြုံးခဲ့ကြတာဖြစ်ပါတယ်။ဘိန်းဆိုင်ပြုံးတာကိုဆွတ်လွတ်ခဲ့တဲ့အချိန်လေးကိုလိုင်ကားကြီးရအုပ်ချုပ်ရေးမှူးဦးထွန်းဆောင်ကအခုလိုရှင်းပြပါတယ်။ဒီတောင်ပေါ်လေးတောင်ပေါ်ချန်နယ်လုတ်ထားတဲ့အချိန်တုန်းကပေါ့နော်။အဲ့ဒါဖွံ့ဖြိုးတိုးတက်မှုကနည်းနည်းနည်းသွားနည်းနည်းနည်းတယ်။ဒါပေမဲ့ကျွန်တော်တို့ရွာဖွံ့ဖြိုးဖို့အတွက်ကျွန်တော်ဘယ်လိုလုပ်ဆက်ပြောရမလဲ။ဘာလို့တည်နှံလို့ဆက်ပြောရမလဲ။အဲ့ဒါကျွန်တော်တို့တိုင်ပင်ဆွေးနွေးကြတာပေါ့နော်။ရွာဒေသခံတွေဒီနာပြည်သူလူတွေမြေရရမြေပါတွေပေါ့နော်ကျွန်တော်တို့ပညာရေးတွေရောစီးပွားရေးတုတ်တက်အောင်ဆိုပြီးတော့ကျွန်တော်တို့ရမီရဖားတွေတိုင်ပြီးပြီးမှဒီခရမ်းချင်းဒီတွေပဲစင်းငုံတွေပြောင်းတွေပန်းနန်းတွေနန်းနွန်းတွေကျင်းတွေစစရရပေါ့နော်ကျွန်တော်တို့မြေပြမှာပဲလုပ်မယ်ဆိုရင်ကျွန်တော်တို့ရွာတွေဖွံ့ဖြိုးတုတ်တက်အောင်အဲ့ဒါဘို့ကျွန်တော်တို့တုတ်တက်မြန်မြန်တုတ်တက်အောင်လမ်းပန်းဆက်သွယ်ရေးလဲအသွားအလာတွေအဆင်ပြေအောင်ပေါ့နော်အဲ့ဒါကျွန်တော်တို့ဒီအောက်ပိုင်းကိုပဲကျွန်တော်ပြန်လှုပ်ဆင်းသွားတယ်အဲ့တောင်ပေါ်ကိုဒီတိုင်းပဲပစ်ထားတာပေါ့နော်အခုကမှတော့လိုင်းကားရွာမှာမူးလွန်းစာတင်ကြောင်းတောင်တည်ထောင်ထားတယ်လို့ရွာနဲ့အနီးတစ်ဝိုက်ကအကြောင်းသူအကြောင်းသားငယ်တွေကိုစာတင်ကြပေးနေပါတယ်ကြီးရွာကလည်းတဖြည်းဖြည်းဖွံ့ဖြိုးတိုးတက်လာတာမို့ဒေသခံတွေကြီးနေနေကြတယ်လို့ဘိန်းစာထိုးတည်နဲ့စိုက်ပျိုးပြီးနောက်ကြီးရွာအခြေအနေကိုလိုင်းကားရွာကတောင်သူတူကအခုလိုပြောပါတယ်哦จีวาโตเตมุจะတော့ဒီပြီးခဲ့တဲ့နင်းတော်ကဒီတောင်ပေါ်ဒီဒါမှာလို့တော့ရက်ရွာထဲမှာတိုးတက်မှုဘာမှမရှိပါဘူးဒါမှမဟုတ်ခုဒီမြေပြမှာလို့တဲ့ကုံစင်းတို့ပြောင်းတို့ပဲစင်းငုံတို့ရက်ရွာထဲမှာနည်းနည်းတော့တက်တာသွားတာပေါ့
哦，得打的，苏老师，路标呀嘞，你们看老了不？哎，你标呀，看咱们看大家了，白罗东说了，你当包的，但老买属于啥的倒的了，奶奶了，乱多的不？哎，你们别老老家了，过啥倒嘞？新新比了嘛？过太白路基的这的，哎，好标比了嘛？时间呢不咯？哎，时间呢，停停的比了嘛？哎，啥铺到铺了嘞？奶奶比新地多的不咯？哎，路嘞标也是对我们看到了不？也有啊，太慢嘞，等于等于太疲劳了不？哦，表面说了些，哎，沙坡倒坡的哦，格里边沿沿的不？哎，比如说咯，这全明白的叫做当坡的，咱们路的格里的边沿点了清楚了，实际上嘛，不变的，当天没带来比到印尼亚的，哎，那的边沿也来别的，啊，苦了心皮多了不？喏，就说明的。人家这样的哈，被杀都敌人杀表母呢，朋友多得来的说明没，父母多得来不对，留下这个来心里话的嘞。只要留下这个，人家这样欧洲一木个苦路表话嘞。就那路有阿瑞，你那路外嘛不比朋友多得来，南方是多些嘞路没。就那路你阿嘛去的你那路外嘛蓬莱嘞，这个是没别无办咯。哎，那嘞路嘞，那你这边的头把的天然的办咯，你。อะไรมีอันนี้ชิบินเลยรู้เลยอ๋อจุนอรุยามาส่วนซีบีขั้นหนึ่งมันชิบูแบบซีบีขั้นเลยรู้เลยจุนอรุยามาส่วนสัดส่วนจังเลยจุนอรุอะคู่มันล้อเสียงมาแค่แค่ดูเนี่ยชิดเลยลูกสัดส่วนจังเลยเด็กสิบปีจะได้รู้บ้างเนาะหลังคาอย่างฮะช่องกุยกุยจะลีกุเนี่ยเอาตัววาลากาชาลาลาพักก็ปูนิโรลุติมยาเลยเสียงปีลุมิโอบางส่วนปีตุลุมิโออีพวยพี่แค่ยาปีเจมาสัดส่วนที่จังเกิดพี่บาร์เองแต่พม่าเลยกูเชื่อดีดีด้านนี้แล้วนะกันพวกอ่ะจีอารีมาคงเข้าอยู่ด้านนี้เลยสิ่งนี้มาเลยคุณยากูรอเตรียมเอามาสู่ซีซั่นกูจะไปบุกเล่าจ้าวไอ้คุณยาลุงเงี้ยเนี่ยป้องคุณเสกับเป็นลุงสาวจะชุดสุนัยเอาอุสาหีนั่งเกเรปุจจ์อังสันเอตมีพิจิตรองสันสุจิกูเรนเตียวเกเรเป็นลุงมีโอกาสปีนังจุนิขันอากูปีเกเรเตรียมไปด้วยลุงมีอาอายุใช้เขยจ้าวไอ้องสันสุจิเนี่ยเนี่ยเลยเป็นลุงเมงโอมานั่นเสร็จยาจุเป็นลุงนี่ละกันอันนี้ยังยังอยู่บุตาบีเปียวสุเกปีปีนังจุนิมาองสันสุจิเอเปียวสุจิเอจะชุดปอมาแต่ในนั้นไปกအကြောင်းစုံကိုတော့ဒီတစ်ပတ်သတင်းတောက်တရားရဲ့မှတ်စုအစီအစဉ်ကနေ VOA သတင်းတောက်မမြင့်မြင့်ခိုင်ကတင်ပြထားပါရခင်ဗျာ။နှစ်ပေါင်း80အတွင်းပထမဆုံးအကြိမ်အနေနဲ့သမိုင်းဝင်ပင်လုံစားချုပ်ချုပ်ဆိုခဲ့ရာရှမ်းပြည်နယ်ပင်လုံမြို့မှာပြီးခဲ့တဲ့သတင်းပတ်အတွင်းကျင်းပခဲ့တဲ့ပြည်ထောင်စုနေအခမ်းအနားကိုနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်တောင်ဆန်းစုကြည်နဲ့အတူလွန်ခဲ့တဲ့နှစ်ပေါင်း80ကပင်လုံစားချုပ်မှာပါဝင်လက်မှတ်ရေးထိုးခဲ့သူတွေရဲ့မိသားစုဝင်တွေလည်းတက်ရောက်ခဲ့ကြတာမို့ထူးခြားတဲ့ပင်လုံမြို့ကပြည်ထောင်စုနေလို့ဆိုရမှာပါ။ပထမပင်လုံစာချုပ်ဟာကျမတို့ပြည်သူစုအတွက်သမိုင်းစာမျက်နှာတမျက်နှာအစ်စ်လှန်ပေးလိုက်လို့ပြည်သူလူထုဟာအခုထိသတိရတန်းတန်းနေတာဖြစ်ပါတယ်ကျမတို့ဟာ27ပင်လုံအနေနဲ့သမိုင်းစာမျက်နှာတမျက်နှာလှန်ရုံမကသမိုင်းစာအုပ်အစ်စ်တအုပ်ဖွင့်ကြပါစို့လို့ကျမအနေနဲ့မေတ္တာရခံခြင်းနဲ့ညီကိုနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကလည်းသူ့ရဲ့ပင်လုံမင်ကုန်းမှာ27ရာစုပင်လုံညီလာခံကနေငင်းချင်းကြီးအရယူပြီးသမိုင်းသစ်ဖွင့်ကြဖို့ဆောင်းပေးပြောသွားသလိုကြံရှိတဲ့တိုင်းနာလက်နက်ကိုင်ဖွဲ့ရိအနေနဲ့တနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရက်စဲရေးသဘောတူစာချုပ် NC ကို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 ယုံကြည်မှုရှိရှိနဲ့လက်မှတ်ရေးထိုးကြဖို့ထပ်တလဲလဲတိုက်တွန်းခဲ့ပါတယ်ကျမကတော့ကျမတို့ရဲ့ဒီဆောင်စုသားများအားလုံးနဲ့ပတ်သက်ပြီးတော့ယုံကြည်ချက်ရှိပါတယ်ဒါကြောင့်ယခုတိုင်အပြစ်ခတ်ရစဲရေးစာချုပ်ကိုလက်မမထိုးရသေးလို့ကျမတို့ရဲ့ညီလာခံထဲမှာအပြည့်အဝမပါလာနိုင်သေးတဲ့တိုင်းသားအစုအဖွဲ့တွေကိုမေတ္တာရခံပြစေကိုယ်ကိုယ်ကိုယုံကြည်ပါကိုယ့်ရဲ့စွမ်းအင်ကိုယုံကြည်ပါကျမတို့ကိုယုံကြည်ဖို့မပြောပါဘူးကိုယ့်ရဲ့စွမ်းအင်နဲ့ကိုယ့်ရဲ့ထက်မြက်မှုနဲ့ပြည်သူလူထုရဲ့ထောက်ခံမှုကိုရယူပြီးတော့ကိုလိုချင်တဲ့ပန်းတိုင်ကိုရောက်အောင်သွားနိုင်တယ်တောင်းပန်းနိုင်မယ်ဆိုတဲ့ယုံကြည်ချက်ကိုပြုစုပျိုးထောင်ကြပါလို့ကျမအနေနဲ့တိုက်တွန်းချင်ပါတယ်ပြည်သူလူထုအားလုံးကတော့ငြိမ်းချမ်းရေးလိုချင်ပါတယ်တမန်ပြည်သူတွေထဲမှာငြိမ်းချမ်းရေးမလိုချင်တဲ့လူရယ်လို့မရှိဘူးလို့ကျမကတော့
ယုံကြည်ပါတယ်။ပင်လုံမြို့မှာကျင်းပတဲ့ပြည်တော်စုနေအခမ်းအနားမှာဒေါ်ဆန်းစုကြည်အနေနဲ့တပ်မတော်ကိုတိုက်ရိုက်ရည်ညွှန်းပြောကြတာမျိုးရှိပဲ။တိုင်းနာလက်နက်ကိုင်အဖွဲ့တွေကိုပဲငြင်းချင်းစာချုပ်မှာပါဝင်လက်မှတ်ရေးထိုးဖို့ဖိပြောနေတဲ့အပေါ်ဝေဖန်မှုတွေလည်းရှိနေတာပါ။ဒါပေမဲ့ဒေါ်အောင်ဆန်းစုကြည်အနေနဲ့စစ်နီးဖြူဟာဘလို့ကျွဲလဲဆွဲကင်လက်နက်ဘလို့ထက်လဲဆိုတာနဲ့အစာပြုတဲ့ကြပြာကိုကိုးကားပြောဆိုသွားပုံအရာကြည့်မယ်ဆိုရင်တိုင်းနာရီတင်မဟုတ်ပဲစစ်တပ်အပါအဝင်လက်နက်ကင်ထားတဲ့အဖွဲ့အစည်းတွေအားလုံးကိုရည်ညွှန်းပြောတယ်လို့ယူဆကြောင်းနိုင်ငံရေးလှလာတုံးသက်သူသတင်းစာဆရာဦးစီသူအောင်မြင့်ကပြောပါတယ်သူပြောတဲ့ဥစ္စာကဟိုတိုင်းသားကိုရည်ညွှန်းပြောတာဟိုတပ်မတော်ကိုပြောတာဟိုလက်နဲ့အာကူနဲ့ကပြည်သူတွေရဲ့ဆန္ဒမပါဘူးဆိုရင်ဒါကအဆင်မပြေနိုင်ဘူးအလုံးမဖြစ်ဘူးဆိုတဲ့သဘောကိုသူပြောတာဆိုတော့လောလောဆယ်လက်နဲ့ကင်ထားတဲ့ဆိုတဲ့ဥစ္စာမြန်မာတပ်မတော်ရှိတယ်တိုင်းသားလက်နဲ့ကင်နေရှိတယ်အဲ့တော့ပြဿနာတွေကိုပြည်သူလူထုရဲ့ထောက်ခံမှုရအောင်ပဲစူးစမ်းသင့်တယ်ဆိုပြီးတော့သူရည်ညွှန်းပြီးတော့ပြောလိုက်တဲ့ဥစ္စာကကျွန်တော်တူချင်းအမြင်မှာတော့လက်နဲ့ကင်ထားတဲ့လူအားလုံးကိုသူရည်ညွှန်းတာလို့ပဲကျွန်တော်နားလည်တယ်ပြည်တော်စုနေတွေကိုဖျက်ကျော်လာတာနှစ်ပေါင်း80ရှိပြီဖြစ်ပေမဲ့ဗိုလ်ချုပ်အောင်ဆန်းနဲ့အတူတိုင်းနာခေါင်းဆောင်ကြီးတွေလက်မှတ်ရေးထိုးခဲ့တဲ့ပင်လုံစာချုပ်ပါသဘောတူညီချက်တွေကတော့လက်ရှိအချိန်ထိအကောင့်ထဲမပေါ်နိုင်သေးသလိုပြည်ရင်းစစ်ကြောင်တိုင်းနာဒေသတွေမှာငြင်းချမ်းမှုလည်းမရှိသေးပါဘူးဗိုလ်ချုပ်အောင်ဆန်းရဲ့သမီးဖြစ်သူဒေါ်အောင်ဆန်းစုကြည်လက်ထက်မှာပင်လုံစာချုပ်ပါသဘောတူညီချက်တွေကိုဆောင်ရွက်ပေးနိုင်ဖို့မျှော်လင့်တယ်လို့ပင်လုံစာချုပ်မှာပါဝင်လက်မှတ်ရေးထိုးခဲ့တဲ့ညောင်ရွှေစော်ဘွားကြီးဆက်ရွှေတိုက်ရဲ့သမီးဆက်ဟီမာတိုက်ကပြောပါတယ်ဒီတောင်သူတို့ဖြစ်ပို့လို့ရယ်ဆိုပင်လုံးစာချုပ်မှာလက်မှတ်အချက်လက်လို့ပေါ့နော်အချက်စစ်ချက်အရာအဲ့ဒီအတိုင်းကိုလိုင်းနာတက်ဆိုင်ကနော်ပုဂ္ဂိုလ်ရှိဟိုတာဝန်ရှိပုဂ္ဂိုလ်များဆောင်ရွက်ပြီးနော်အဆင်ပြေမယ်လို့ထင်တာဒီတောင်သူပစ္စကတာပြောတယ်တကယ်ဒီတောင်သူကမဟုတ်ဘူးပင်လုံစာချုပ်မှာပါဝင်လက်မှတ်ရေးထိုးခဲ့သူတာမိုင်းခန်းစော်ဘွားဆက်ထွန်းအေးရဲ့မြေးဖြစ်သူဆက်တာဦးကတော့တမိုင်းဝင်ပင်လုံစာချုပ်နဲ့ပတ်သက်တဲ့သူ့ရဲ့ဆန္ဒကိုအခုလိုပြောပါတယ်ဒီစာချုပ်ကိုကျွန်တော်အကောင်းဆုံးဒီခေတ်ဒီခေတ်အချိန်ဒီအခါနဲ့လိုက်လျောညီထွေဖြစ်မဲ့အချက်ကိုကျွန်တော်ဘယ်မှာပြန်ဆွဲထုတ်လို့ရမလဲဒါဆိုရင်ကျွန်တော်တို့ချုပ်ထားပြီးသားစာချုပ်ဟာမာဒီမန်ဒီဒီနေ့မှာပြောနေမယ့်အစားဒီစာချုပ်ကိုပုံမှန်လမ်းလေးပေါ်ပြန်တက်သွားအောင်ကျွန်တော်တို့အားလုံးဝိုင်းကြိုးစားကြဖို့လိုပါတယ်အဲ့ဒီမှာကျွန်တော်တိုင်းသားတွေကြီးပဲမဟုတ်ပါဘူး2019ခုနှစ်ပြည်တော်စုနေမှာဒေါ်ဆန်းစုကြည်က27ရာစုပင်လုံညီလာခံကိုအမြဲတကားဖွင့်ထားသလိုဒီညီလာခံကနေတဆင့်ဆွေးနွေးအဖြေရှာဖို့ထပ်တလဲလဲပြောဆိုလိုက်ပြီးခင်းနဲ့လျော်ညီတဲ့ပင်လုံသဘောတူညီချက်တွေကိုဒေါ်ဆန်းစုကြည်ဦးဆောင်တဲ့အစိုးရလက်ထက်မှာအကောင့်ထည့်ဖော်နိုင်ဖို့အားလုံးကမျှော်လင့်နေကြတာလည်းဖြစ်ပါရဲ့ရှင်တင်ငွေနေတိုင်းတင်ဆက်ပေးနေတဲ့လူလူနဲ့ကျမ်းမာရေးအစီအစဉ်အလဲရောက်ပါပြီ။ဒီတစ်ပတ်ဒေါက်တာတန်းစောရဲ့ကျမ်းမာရေးအစီအစဉ်မှာဘာအကြောင်းပြောမလဲလဲနားလောင်ဟေ။ဟုတ်ကဲ့ပါကိုအောင်အောင်။ဒီတစ်ပတ်မှာတော့ဝတ်သက်ယောဂလက္ခဏာတွေအကြောင်းနဲ့ဒီယောဂကာကွယ်မှုတွေကိုမပြတ်မကွက်ပြုလုပ်ထားတဲ့အကြောင်းဒေါက်တာတန်းစောကတင်ပြထားပါရရှင်။ဝတ်သက်ယောဂဟာလူတူကနေတူကိုအလွန်လှိမ့်မြန်စွာကူးဆက်ပြန့်နှံ့နိုင်တဲ့ယောဂတစ်ခုဖြစ်ပါတယ်။ဝတ်သက်ယောဂဖြစ်ပေါ်ခံစားနေရတဲ့သူနှာခြေချောင်းဆုလိုက်တဲ့အခါထွက်ပေါ်လာတဲ့အမှုန်အမွှားတွေကနေတဆင့်ကူးဆက်ပြန့်နှံ့လေးရှိပါတယ်။ဝတ်သက်ယောဂဗိုင်းရပ်စ်ပိုးဟာလေဦးထဲမှာနှစ်နာရီအထိအသက်ရှင်နေထိုင်နိုင်တဲ့အပြင်တူကနေတူကိုလှိမ့်လင်းမြန်မြန်ကူးဆက်ပြန့်နှံ့စေနိုင်တာကြောင့်လူနေထူထပ်တဲ့နေရာဒေသတွေမှာဝတ်သက်ယောဂကာကွယ်မှုတွေကိုထိထိရောက်ရောက်ပြုလုပ်ပေးဖို့လိုအပ်တယ်လို့အထွေထွေယောဂကုဆရာဝန်တူဖြစ်သူဒေါက်တာနေမျိုးသူကပြောပါတယ်။ဝတ်သက်ယောဂပိုးကိုကာကွယ်နိုင်တဲ့ကာကွယ်ဆေးဒါမှမဟုတ်ရှင်ဝတ်သက်ရဲ့ကျွန်တော်တို့ခြိုက်သွေးရဲ့နှစ်ခုရောပြီးတော့ပေါင်းထားတဲ့ကာကွယ်ဆေးဒါမှမဟုတ်ရှင်လည်းကျွန်တော်တို့ဝတ်သက်ရင်ခြိုက်သွေးရင်ပချိတ်အောင်ရင် MMR လို့ခေါ်တာပေါ့အဲ့ဒါရေကြောထားတဲ့ကာကွယ်ဆေးစသဖြင့်ကာကွယ်ဆေးတွေဝတ်သက်ပါတဲ့ကာကွယ်ဆေးတွေရှိပါတယ်အဲ့ဒါကိုထိုးထားရဆိုလို့ရှင်တော့ဒီကလေးတွေမှာကာကွယ်ပြီးသားဖြစ်မှာပါဝတ်သက်ယောဂအစုလိုက်အပြုံလိုက်ဖြစ်ပွားနေတဲ့ဒေသတွေမှာဆိုလို့ရှင်တုံ့ပြန်တဲ့အနေနဲ့အစုလိုက်ကာကွယ်ဆေးထိုးလုပ်ငန်းတွေကိုလှုပ်ဆောင်လေးရှိပါတယ်အဲ့တော့ရည်ရွယ်ချက်ကတော့ကလေးငယ်တွေအားလုံးတယောက်မကျန်ကာကွယ်ဆေးရရှိထားပြီးတော့ဝတ်သက်ယောဂပြန့်ပွားမှုကိုထိန်းချုပ်ဖို့နဲ့နောက်ဆက်ပြီးတော့ယောဂပြန့်ပွားမှုမရှိအောင်ကာကွယ်ပြီးသားဖြစ်သွားအောင်လုပ်ပြီးတဲ့သဘောနဲ့ဒီလိုမျိုးလှုပ်ဆောင်ရပါတယ်အဲ့လိုလှုပ်ဆောင်တဲ့အခါမှာမိမိပတ်ဝန်းကျင်မှာရှိတဲ့ကလေးငယ်တွေရောမိမိကလေးငယ်တွေရောတယောက်မကျန်ထုံးနိုင်မှုအတွက်ထုံးနိုင်မှုအတွက်တိုက်တွန်းပေးဖို့ပြောဆိုလိုချင်ပါတယ်ဝတ်သက်ယောဂဗိုင်းရပ်စ်ပိုးကူးစက်ခံရလို့ဆဲကနေ12ရက်ခန့်ကာလအတွင်းမှာဝတ်သက်ယောဂလက္ခဏာတွေစတင်ဖြစ်ပေါ်လာလေးရှိပါတယ်
ကိုဘူးချိန်မြင့်တက်ပြီးဖျားတာနာရီယူတာချောင်းဆူတာမျက်လုံးနေတာအနီးစက်ထွက်ပေါ်တာတွေဟာဝတ်သက်ယောဂရဲ့လက္ခဏာတွေပဲဖြစ်ပါတယ်ဝတ်သက်ယောဂဟာပြင်းထန်တဲ့နောက်ဆက်တဲ့ဆူကျူတွေဖြစ်ပေါ်စေနိုင်တာကြောင့်ဝတ်သက်ယောဂလက္ခဏာတွေတွေ့မြင်နေရပြီဆိုရင်ထိရောက်တဲ့စိတ်ကူးတောင်မှုတွေကိုအမြန်ဆုံးခံယူပေးဖို့လိုအပ်ပါတယ်ဝတ်သက်ယောဂရဲ့ဆူကျူတွေကလည်းကျွန်တော်ကြောက်ဖို့ကောင်းပါတယ်ဥပမာအဖြစ်ကျွန်တော်တို့ဒီအုံနောက်ရှောင်းတာဖြစ်လာနိုင်တယ်နောက်တစ်ခါကျွန်တော်တို့ဒီတက်ရှူလမ်းကြောင်းမှာပိုးဝင်ပြီးတော့အဆုတ်ရှောင်သွားတယ်နမိုနီးယားဖြစ်ပြီးတော့တည်သွားနိုင်တယ်နမိုနီးယားဖြစ်နိုင်တယ်နမိုနီးယားကြောင့်လည်းတည်ဆုံးတဲ့ကြည်လည်းဖြစ်နိုင်တယ်အဲဒါကအနားရဲ့အလယ်ပိုင်းပေါ့ middle ear အဲဒီမှာအဓိကအင်္ဂါတွေရောင်ရမ်းတာတွေဖြစ်နိုင်တယ်အဲနောက်တစ်ခါကျွန်တော်တို့ဒီ one piece one shot လည်းဖြစ်နိုင်တယ်အဲလို one piece one shot ကအရင်ပြင်းထန်နေဆိုရင်ရေဓာတ်တွေဆုံးရှုံးပြီးတော့တည်ဆုံးသွားနိုင်တယ်နောက်တစ်ခုက vitamin A ချို့တက်နေတယ်ပေါ့နော်အစာအဟာရချို့တက်နေတဲ့ကလေးတွေမှာများသောအဖြစ်အာဟာရချို့တဲ့နေကလေးမှာဗီတာမင် A ချို့တဲ့နေရဆိုလို့ရှိရင်ဝတ်သက်ယောဂကြောင့်မလို့လေကျွန်တော်တို့ဒီအမြင်အာရုံကွယ်သွားတဲ့အထိလည်းကျွန်တော်ဖြစ်နိုင်ပါတယ်ယောဂအခန်းရှိသူတွေနဲ့ကိုယ်ခံအားယွန်းနေနေတဲ့သူတွေကိုယ်ခံအားပြပြဝဝမဖင်ပြိုးသေးတဲ့သူတွေဟာဝတ်သက်ယောဂရဲ့နောက်ဆက်တဲ့ဆူကျူးတွေကိုအဓိကခံစားကြရတာပါဘလို့လူတွေမှာဝတ်သက်ယောဂဖြစ်ပေါ်ဖို့အခွင့်အရေးများပါတယ်လို့မေးကြည့်တဲ့အခါမှာတော့အဓိကတော့ကလေးငယ်လေးတွေပေါ့နော်9နှစ်အောင်ကလေးငယ်တွေမှာတော့ကာဝစီမထိုးထားဘူးဆိုလို့ရှိရင်တော့သူအဖြစ်များပါတယ်ဒါပေမဲ့ကလေးငယ်တွေမကဘူးဒီကိုဝင်ဆောင်တွေမှာလည်းကာဝယ်ဈေးမထိုးထားရင်ဖြစ်နိုင်တယ်ရှင်းရှင်းပြောရင်တော့ကာဝယ်ဈေးကိုအပြည့်မထိုးထားထိုးနိုင်ခြင်းမပြုထားတဲ့ဘယ်အသက်ရွယ်မဆိုတော့ဖြစ်နိုင်တယ်ဒါပေမဲ့ဖြစ်လာလို့ရှိရင်တော့အန္တရာယ်ရှိတဲ့အရွယ်တွေကတော့ငါးနှစ်အောင်ကလေးငယ်တွေပေါ့နော်ဝတ်သက်ယောဂကုသခံရမှုနဲ့ဝတ်သက်ယောဂကြောင့်အသက်ဆုံးရှုံးမှုတွေကိုလျှော့ချတဲ့နေရာမှာဝတ်သက်ယောဂကာဝယ်ဈေးထိုးနိုင်ပေးခြင်းဟာထိရောက်တဲ့ကာဝယ်မှုတစ်ခုဖြစ်ပါတယ်ကာဝယ်ဈေးရဲ့အာနိသင်ရရှိမှုတေချာစေဖို့နဲ့အဆုလိုက်ပြုံးလိုက်ဝတ်သက်ယောဂဖြစ်စေမှုတွေကိုကာကွယ်တဲ့နေရာမှာအထောက်အကူဖြစ်စေနိုင်မှုအတွက်ဝတ်သက်ယောဂကာဝယ်ဈေးကိုနှစ်ကြိမ်ထိထိထိုးနှံပေးထားဖို့လိုအပ်တယ်လို့ဒေါက်တာနေမျိုးသူကပြောပါတယ်အခုမြန်မာပြည်မှာကျင့်သုံးနေရတာကတော့အသက်6လမှတစ်ကြိမ်အဲကျွန်တော်18လမှတစ်ကြိမ်နှစ်ကြိမ်ပေါ့ဘယ်ကလေးမဆိုပါပဲကာဝယ်ဝတ်သက်ကာဝယ်ဈေးထိုးမယ်ဆိုလို့ရှိရင်တော့နှစ်ကြိမ်ပြည့်အောင်ထိုးပြီးမှအာနိသင်ပြည့်သွားရမှာဆိုတော့ဒီကြိမ်နဲ့ထိုးရုံနဲ့တော့လုံးလောက်တဲ့အာနိသင်ရဖို့အတွက်အပြေအဝါမှမခံနိုင်ဘူးအဲ့တော့၂ချိန်ထိုးပေးမှကာဝစီရဲ့အာနိသင်အပြေအဝါကိုရမယ်အပြည့်စုံနေနေပေါ့နော်ကိုယ့်ရဲ့ခလေးငယ်လေးတွေမှာဝတ်သက်ယောဂကင်းစင်အောင်ဝတ်သက်ယောဂဖြစ်ပွားလာပြီးတော့နောက်ဆက်တွဲအကြောင်းဆိုးကျိုးတွေမကြုံရလေအောင်ဝတ်သက်ယောဂကိုအပြေအဝါကာဝယ်လို့ရတယ်ဆိုတာကိုသိစေချင်ပါတယ်ကာဝယ်ဈေးကိုလည်းကျွန်တော်တို့ထိုးလို့ရတယ်ဆိုတာသိစေချင်ပါတယ်ကာဝယ်ဈေးကိုအချိန်ပြည့်ထိုးပေးမှပဲသူကလိုအပ်တဲ့အစွမ်းသတ္တိရရှိပြီးတော့ယောဂကိုပြေဝါကာဝယ်နိုင်မှာဖြစ်တယ်။တဦးကနေတဦးကိုလှင်လှင်မြန်မြန်ကုသပြန့်နှံ့နိုင်တဲ့ဝတ်သက်ယောဂဟာလူနေထူထပ်တဲ့နေရာတွေမှာဖြစ်ပေါ်ခဲ့မယ်ဆိုရင်အဆုလိုက်ပြုံလိုက်ဖြစ်ပွားနိုင်တဲ့အန္တရာယ်ရှိနေတာကြောင့်ကာဝယ်ဈေးထိုးခြင်းပါဝင်ဝတ်သက်ယောဂကာဝယ်မှုတွေကိုမပြတ်မကွက်ပြုလုပ်ထားတဲ့အကြောင်းတင်ပြပို့လိုက်တာဖြစ်ပါတယ်။ကျွန်တော်တန်ဇော်ပါမြန်မာနိုင်ငံနဲ့နိုင်ငံတကာကနောက်ဆုံးရသတင်းတွေကို VOA ကအင်တာနက်အစာမျက်နှာမှာလည်းဖော်ပြပေးထားပါတယ်။ Mobile Phone ကဆိုရင်တော့ VOA မြန်မာပိုင်းရဲ့ Mobile Web စာမျက်နှာမှာနှာစင်ကြည့်ရှုလို့ရပါတယ်။ VOA အစီအစဉ်တွေနဲ့ပတ်သက်ပြီးတော့အကြံပြုခြင်းနဲ့ဆိုရင်တော့ Email ကတစ်ဆင့်အစာရေးသားအကြံပြုနိုင်ကြပါတယ်ရှင်။ကဲအခုတစ်ခေါက်ကဘာတလွားခီးသွားအစီအစဉ်မှာဘယ်ကိုသွားကြမလဲနန်းလောင်ဟေးဟုတ်ကဲ့ကိုအောင်ဒီတစ်ပတ်မှာတော့ကဘာတလွားခီးသွားအစီအစဉ်ကနေရုရှားနိုင်ငံမော်စကိုမြို့စီကိုသွားကြရမှာပါမော်စကိုမြို့ဟာအက်သရီအပေါ်ဖော်ရွှေမှုကင်းတယ်လို့အများမြင်နေကြတဲ့အမြင်ပြောင်းသွားအောင်မြို့တာဝန်ရှိသူတွေကကြိုးစားနေကြပါတယ်ကဘာလက်ခီးသရီကိုကျူဆုံနေတဲ့မြို့တစ်ခုဖြစ်အောင်အစီအစဉ်ချဆောင်ရွက်နေတဲ့မော်စကိုမြို့စီကိုမဆူမြတ်မုံကကဘာတလွားခီးသွားအစီအစဉ်ကနေခေါ်သွားပါလိမ့်မယ်ရှင်ခရမလင်နန်းတော်စိန့်ဘက်ဆော့ကက်သီဒရယ်ဘုရားရှိခိုးကျောင်းကြီးနဲ့ရှင်ပြန်နီတို့ရှိတဲ့ရုရှားနိုင်ငံမော်စကိုမြို့တော်ဟာကမ္ဘာလှည့်ခီးသွားတဲ့အတွက်လေးလာစရာများတဲ့မြို့တစ်ခုဖြစ်ပါတယ်။ဒါပေမဲ့မကြာခင်နှစ်ပိုင်းတွေကမှမော်စကိုဟာကမ္ဘာလှည့်ခီးသည်တွေစိတ်ဝင်စားတဲ့မြို့တစ်ခုဖြစ်လာခဲ့ပြီးခီးသွားလမ်းညွန် Lonely Planet က2018ခုနှစ်အတွင်းသွားတင်ကြောင်းအကြံပြုတဲ့မြို့ဆယ်မြို့စီရင်တဲ့ဝင်ခဲ့ပါတယ်။အခုလိုနိုင်ငံတကာခီးသည်တွေမျက်စိကျစရာမြို့တစ်ခုဖြစ်လာအောင်မော်စကိုမြို့တာဝန်ရှိသူတွေကအစီအစဉ်ချပြီးပြောင်းလဲပြင်ဆင်မှုတွေအကြီးအကျယ်လုပ်ခဲ့တဲ့ရာလတ်လို့ပြောနိုင်ပါတယ်။ Москва стала одним из самых ကမ္ဘာလှခီးသည်တွေစိတ်အဝင်စားဆုံးမြို့ကြီးတွေထဲမှာမော်စကိုမြို့လည်းအခုပါလာပါပြီ။ဒါကနေချင်းကြချင်းဖြစ်လာတာမျိုးတော့မဟုတ်ပါဘူး။
နိုင်ငံကဧည့်သည်တွေလာအောင်မော်စကိုမြို့အစိုးရကပြီးခဲ့တဲ့9နှစ်မှာအစီအစဉ်ချလုပ်ခဲ့လို့ပါမော်စကိုတမြို့လုံးကိုခက်မိတဲ့မြို့ပြအသွင်ဖြစ်အောင်လို့ပြောင်းလဲပြင်ဆင်ဆောက်လုပ်မှုတွေအများကြီးလုပ်ခဲ့ကြတာပါလူတွေတက်တောင့်တက်တာလမ်းလျှောက်သွားနိုင်ကြအောင်မြို့တစ်ခုလုံးကပလက်ဖောင်းတွေကိုခြိုက်ခဲ့တယ်လို့တချို့နေရာတွေကိုကားမဝင်ရလို့တတ်မှတ်ခဲ့တာကြောင့်ကဘာလက်ခီးတဲ့တွေတွေမကမြို့ခံတွေကပါသဘောကျခဲ့ကြပါတယ်။ Il y a eu un très gros travail de comment de ခင်မီတဲ့မြို့ပြနေရာမျိုးတွေဖြစ်အောင်လို့အများကြီးကိုလုပ်ခဲ့ပါတယ်။တချို့လမ်းတွေဆိုရင်လုံးဝအသွင်ပြောင်းသွားအောင်ပြင်ခဲ့ကြတယ်။လမ်းသွားလမ်းလာတွေကိုဦးစားပေးတဲ့နေရာမျိုးတွေဖြစ်လာအောင်ဖန်တီးခဲ့ကြပါတယ်။ပြည်ကလေးနှစ်ထဲပြင်သစ်ပါဝင်တခြားနိုင်ငံတွေကလာကြတဲ့ဧည့်သည်30ကနေပြီးတော့35ရာခိုင်နှုန်းလောက်တိုးလာခဲ့ပါတယ်။ရုရှားမှာစီးပွားရေးပြဿနာ2014ခုနှစ်မှာဖြစ်ခဲ့ပြီးကတည်းကရူဘယ်ငွေတန်ဖိုးကျဆင်းခဲ့ပါတယ်။အခုဆိုအမေရိကန်ဒေါ်လာကိုရူဘယ်ငွေ60လောက်ရပါတယ်။2014ခုနှစ်ကရှိခဲ့တဲ့တန်ဖိုးထက်ဒေါ်လာဈေးနှစ်ဆတက်သွားတာပါ။အခုလိုမျိုးရုရှားငွေတန်ဖိုးကျနေတာကရုရှားကိုလာတဲ့ကမ္ဘာလက်ခီးတဲ့တွေများစေတဲ့အကြောင်းတွေကတခုဖြစ်ပါတယ်။ရုရှားခီးသွွားလုပ်ငန်းပုတ်အဖွဲ့ရဲ့ဂိတ်ခန်းတွေအရ2015ခုနှစ်အတွင်းရုရှားစီလာတဲ့ကမ္ဘာလှည့်ခီးတွေကတန်20ကျော်ရှိခဲ့ပါတယ်။မော်စကိုမြို့ကိုလာတဲ့ခီးတွေကတစ်နှစ်ကို6တန်းလောက်ရှိတယ်လို့ဆိုပါတယ်။ Есть показатели, что в стране 2014ခုနှစ်ရှင်ရင်နိုင်ငံတကာဧည့်သည်တွေပိုများလာပါတယ်။အခုဆိုမော်စကိုမြို့ကိုလာလေတဲ့နိုင်ငံသားဧည့်သည်တစ်နှစ်ကို6တန်းလောက်ရှိပါတယ်။မော်စကိုမြို့အစိုးရရဲ့အာထုံမှုကြောင့်ခင်မီအသွင်ပြောင်းနေတဲ့မြို့လေက Gorky Park ဥယျာဉ်ကြီးဆိုရင်လူတိုင်းသွားစရာနေရာကြီးတစ်ခုလိုဖြစ်နေပါပြီ။အရင်ဆိုဗီယက်ခေတ်တုန်းကလို6ကက်ကက်နေရာကြီးတစ်ခုမဟုတ်တော့ပါဘူး။I like it very much. That's why we are here in a winter. ကျွန်တော်သိကြပါတယ်။ဒါကြောင့်လဲဆောင်းရစီမှာလာလဲနေတာပါ။ဒီမှာစားတောက်ဆိုင်တွေအရေးပါတယ်လေအများကြီးပါပဲ။တခြားမှလည်းဟိုမတူပါဘူး။သိကုစိတ်ဝင်စားဖို့လည်းကောင်းပါလေ။မော်စကိုမြို့မှာသီးသီးသာသာအသွင်ပြောင်းနေတဲ့အထက်မှာအများပြည်သူခီးသွွားဝင်ဆောင်မှုစနစ်လဲပါဝင်ပါတယ်။ထူးခြားတဲ့အမှုပညာလက်ရည်ကြောင့်နာမည်ကျော်တဲ့မော်စကိုမြေအောက်ယထာဘူဒာတွေမှာအခုဆိုရင်တော့လမ်းညွှန်မြေပုံတွေစာတွေကိုအများဖတ်နိုင်အောင်အင်္ဂလိပ်ဘာသာနဲ့ပါရေးသားဖော်ပြထားတာကြောင့်ဧည့်သည်တွေအတွက်အရင်ကလိုခက်ခဲမနေတော့ပါဘူး။ဒါရင်မကရုရှားဘာသာစကားကိုနားမလည်တဲ့နိုင်ငံတကာဧည့်သည်တွေကိုအချက်အလက်တွေရှင်းပြနိုင်တဲ့ Tourist Center တွေလည်းဖွင့်ထားပေးပါတယ်။Поток этих туристов увеличился потому что московская правительство мяла а Москва мю осоя га амя ជី лук ခဲ့ပြီးတဲ့နောက်မှာဧည့်သည်တွေတိတိတသာများလာပါတယ်နိုင်ငံခြားသားခီးသည်တွေအတွက်သတင်းချက်လက်တွေပေးနိုင်တဲ့အခုလိုမျိုး tourist information center တွေလည်းဖွင့်ခဲ့ပါတယ်မော်စကိုမှာနိုင်ငံတကာစားတောက်ဆိုင်တွေခေတ်စားလာတာကလည်းကမ္ဘာလက်ခီးသည်တွေအတွက်မျက်စိကျစရာပါအထူးသဖြင့်လန်ဒန်တို့နယူးယောက်မြို့တို့မှာလို့ဘာဂါဆိုင်တွေတော်တော်များများဖွင့်လာကြပါတယ်Ну, а также для туристов это, наверное, привычное. Бага сайнуйга кабале кийдэ дайне мсэйму ле. Санъяо йин тру ба ма са я мэ сура ти та пи да пит ни ба би. Нэнгэнага га эдэ ри го реша ри са ра мю яо нэ сай пхвэн пэ мэ сур е. Тру ба ма лэ ти ма ма хоу ба у. Бэлу ма я мэ сура лэ ти ма ма хоу бу ле. ရုရှားရိုးရအစားအစာတွေဒါမကဒေတာရင်းကအစားအစာတွေကိုစားတောက်နိုင်တဲ့ဆိုင်တွေလည်းမနေပါဘူး။ကမ္ဘာလက်ခီးတွေအေးအေးဆေးဆေးနားနေနိုင်မဲ့နေရာထိုင်ခင်းမျိုးနဲ့ဆိုင်တွေလည်းမော်စကိုမြို့အနှံ့မှာရှိနေပါပြီ။ There are a lot of restaurants you can probably find any cuisine you want and very specifically ဒီမှာစားတောက်ဆိုင်တွေအများကြီးပါ။ကိုစားခြင်းနဲ့ဘာစားတောက်မျိုးမျိုးဆိုရနိုင်ပါလိမ့်မယ်။အထူးသဖြင့်ကျွန်တော်အတွက်တော့ကျွန်တော်ကြိုက်တဲ့အာရှဇာတွေလည်းအများကြီးရှိပါတယ်။အာရှနဲ့ဥရောပဂျာကဂျော်ဂျီယာအစားအသောက်တွေလည်းရနိုင်ပါတယ်။မော်စကိုကခင်မီတဲ့မြို့တစ်ခုပါ။အခုခင်မှာအကောင်းဆုံးရနိုင်တာတွေရှိသလိုရှေးဟောင်းကြီးစရာတွေလည်းအများကြီးရှိပါတယ်။ခင်နှမျိုးလုံးကအကောင်းဆုံးအတွေ့အကြုံတွေရနိုင်တဲ့မြို့လို့ထင်ပါတယ်။2015ခုနှစ်တုန်းက Travel and Leisure ခီးသွားမဂ္ဂဇင်းကကမ္ဘာတဝန်းကကမ္ဘာလက်ခီးတဲ့နှစ်သိန်းကျော်ကိုစစ်တမ်းကောက်ပြီးတော့ကမ္ဘာမှာမော်စကိုမြို့ဟာကမ္ဘာလက်ခီးတဲ့တွေအပေါ်ဖော်ပြမှုအကင်းဆုံးမြို့အဖြစ်ရွေးချယ်သတ်မှတ်ခဲ့ပါတယ်။တချို့ကတော့ရုရှားနဲ့ပတ်သက်လို့မကောင်းမြင်မှုကမဖြစ်သင့်ပဲဖြစ်နေတာလို့ထင်ပါတယ်။အခုတော့ရုရှားနိုင်ငံရဲ့မြို့တော်မော်စကိုမြို့ဟာကမ္ဘာလက်ခီးတဲ့တွေကိုကြိုဆိုနေတဲ့မြို့တစ်ခုအဖြစ်ကမ္ဘာအကြီးဆုံးခီးသွွားလမ်းညွှန်စားအုပ်လုပ်ငန်းကြီးဖြစ်တဲ့ Lonely Planet ကသတ်မှတ်ပြီးတော့2019ခုနှစ်ထဲမှာသွားသင့်တဲ့ဆယ်နိုင်ငံစီးရင်းထဲမှာထည့်သွင်းထားပါတယ်ရှင်။နိုင်ငံတကာကထူးခြားဆန်းပြနေတဲ့သတင်းတချို့ကိုအလဲပေးပြရစီအောင်ရှင်။ချောကလက်သိကြတဲ့ဂျပန်နိုင်ငံကတော့ချောကလက်ကိုအနောက်တိုင်းအစားအစာတွေမှာတင်ထည့်ရတာအားမရလို့ရာမန်ခေါက်ဆဲပြုတ်ထဲမှာချောကလက်ထည့်ချက်ပါရယ်။တရုတ်နိုင်ငံမှာတော့ရိုးရာမီထွန်းပွဲတွေကိုတမျိုးဆန်းပြီးတော့အဝေးထိန်းဒရုန်းယာဉ်တထောင်နဲ့လတာတဲ့ကောင်းကင်ယာမှာအလပြခဲ့ကြပါရယ်။ဒီလိုထူးထူးခြားခြားသတင်းတွေကိုကိုငင်းချမ်းနဲ့မခင်ဖြူတွေတို့ကပြောပြပေးမှာပါရှင်။
တဲ့ချစ်သူများအနေမှာဂျပန်နိုင်ငံကတူရန်ဘားလို့နာမည်ပေးထားတဲ့စားတောက်ဆိုင်တစ်ခုမှာထိုင်းနိုင်ငံကအထူးတင်သွင်းတဲ့အင်းဆက်ပိုးမွှားအထူးဟင်းလျာတွေမိတ်ဆက်ပေးခဲ့ပါတယ်။ကိမ့်မုံတွေ၊ခရင်အချိုတွေစားရမယ့်အပြင်ကိုပဲတောက်စီယာကော့ကတေးအရက်တွေနဲ့ပိုးကောင်လေးတွေထည့်ပေးထားတာပါ။လာရောက်စားသုံးကြတဲ့သူ90လောက်ရှိခဲ့ပြီးတော့ပိုးကောင်လေးတွေကိုကြောက်တဲ့စိတ်ကိုကြော်လွှားနိုင်အောင်ကူညီပေးခဲ့တယ်လို့စားသုံးသူတွေကပြောပါတယ်။အဲ့ဒီနေ့ကရေပန်းစားတဲ့ကော့ကတေးကတော့cranberry နဲ့ water bag လို့ခေါ်တဲ့ပိုးကောင်လေးထည့်ထားတဲ့ cocktail ဖြစ်ပါတယ်။ဂျပန်ဒေသရိုးရာအစားအစာတချို့မှာပိုးကောင်လေးတွေကိုသုံးပေမဲ့နိုင်ငံတော်ကမှပိုးကောင်လေးကိုစားလိစားထားမရှိပါဘူး။ကုလသမဂ္ဂအစားအစာနဲ့စိုက်ပျိုးရေးအဖွဲ့ကြီး FAO ကလည်းအင်းဆက်ပိုးမွှားတွေကိုသဘာဝပတ်ဝန်းကျင်မထိခိုက်စေတဲ့ protein အသားထည့်ရစေတဲ့အစားအစာအဖြစ်သတ်မှတ်ပေးထားပါတယ်ရှင်။ဂျပန်နိုင်ငံဟာချောကလက်အရင်ကြိုက်တဲ့နိုင်ငံဖြစ်ပါတယ်ချောကလက်ကိုအာလူကြော်နဲ့ဖြူးစားတာအပါအဝင်အခုအချိန်ခါမှာတော့ခေါက်ဆွဲတဲ့ကိုပါထည့်သွင်းစားသုံးနေပြီဖြစ်ပါတယ်ဂျပန်နိုင်ငံကခေါက်ဆွဲဆိုင်တော်တော်များများမှာချောကလက်နဲ့ခေါက်ဆွဲရောစားတဲ့အမျိုးအစားအစ်ကိုစတင်မိတ်ဆက်ပေးနေပြီဖြစ်ပါတယ်ခေါက်ဆွဲကိုချောကလက်နဲ့လုပ်ထားတာမဟုတ်ပေမဲ့လည်းချောကလက်အတုံးလေးတွေကိုအခြားအစားပလာတွေဖြစ်တဲ့အသားမှုဟင်းသီးဟင်းရွက်စတာတွေနဲ့တွဲစားကြတာပါအဲ့ဒီအတွက်ခေါက်ဆွဲအသားပြုတ်ရည်အရသာနဲ့အတူချောကလက်ရဲ့ချိုမြိန်မှုကိုပါရရှိစေတာပါတခြားခေါက်ဆွဲတွေထက်ဈေးအနှဲငယ်ကြီးပြီးတော့လူလွတ်အမျိုးသားအများစုကကြိုက်နှစ်သက်ကြပါတယ်ခင်ဗျာဒီလူရမီးချုံပွဲတော်ရဲ့အစီအစဉ်တစ်ခုအဖြစ်ကွမ်ကျိုးမျိုးရဲ့ညဘက်ကောင်းငင်ရမှာအဝေးချင်းဒရုန်းရင်တခြားအလားပြပြန်လည်ခဲ့ကြပါတယ်အဲ့ဒီနောက်တရုတ်စလုံးဖြစ်တဲ့ဖျားသခင်ကာကွယ်ဆောက်ရှောက်ပါဆိုတဲ့စာလုံးကိုပုံဖော်ပြန်တမ်းပြခဲ့ကြပါတယ်။အခုလိုပြန်တမ်းပြတဲ့အတွက်ဒရုန်းအများဆုံးပါဝင်တဲ့ဂင်းနစ်ကမ္ဘာမှတ်တမ်းစံချိန်ဝင်သွားပါတယ်။ဒီဒရုန်းတွေအလုံးကိုကွမ်ကျိုးကသိပ္ပံနည်းပညာစမ်းသပ်တဲ့ကုမ္ပဏီတစ်ခုကထုတ်လုပ်ကြပါ။အထူးဖန်တီးထားတဲ့ထိန်းချုပ်ရေးစနစ်ကိုသုံးပြီးလူတစ်ယောက်ကကွန်ပျူတာတစ်လုံးသုံးပြီးတော့ဒရုန်းတွေကိုသူ့လမ်းကြောင်းအတိုင်းသူပြန်တမ်းနိုင်အောင်ထိန်းချုပ်ပြခဲ့တာပါရှင်။အီတလီနိုင်ငံကအသက်80အရွယ်လူစီယာနိုဘိုင်တီဟာကမ္ဘာပေါ်မှာတက္ကသိုလ်ပွဲအများဆုံးယူထားတဲ့သူအဖြစ်ဂင်းနစ်ကမ္ဘာမှတ်တမ်းစံချိန်တင်လိုက်ပါတယ်။သူဟာအီတလီနိုင်ငံတဝန်းတက္ကသိုလ်တွေကဘွဲ့ဂျိုနဲ့မဟာဘွဲ့15ခုလောက်ရထားတာဖြစ်ပြီးတော့အခုချိန်မှာ16ခုမြောက်ဘွဲ့အတွက်ကြိုးစားနေတာဖြစ်ပါတယ်။သူ့အခန်းထဲကနိုင်ငံတွေပေါ်မှာသူရခဲ့တဲ့ဘွဲ့လက်မှတ်တွေတတိတန်းကြီးကိုလည်းချိတ်ဆွဲပြသထားပါတယ်။သူဟာထက်တန်းကျောင်းအုပ်ကြီးအဖြစ်လုပ်ကိုင်ခဲ့သူဖြစ်ပြီးတော့2002ခုနှစ်ခရဲကဘွဲ၈ခုရထားသူအဖြစ်ဂင်းနစ်မှတ်တမ်းဝင်ခဲ့တာပါ2002ခုနှစ်ကသူဟာလူမှုရေးဥပဒေစာပေနိုင်ငံရေးသိပ္ပံနဲ့ဓာတ်တနိကဗေဒအထူးပြုတွေနဲ့ဘွဲယူထားတာဖြစ်ပြီးတော့အခုချိန်မှာတော့ပြစ်မှုရေးရာစီရေးမဟာဗျူဟာစတဲ့အထူးပြုတာတွေအပြင်အခုနောက်ဆုံးဘွဲကတော့နေပယ်တက္ကသိုလ်ကခရီးသွားလာရေးဆိုင်ရာဘာသာရပ်ကိုအွန်လိုင်းကနေသင်ယူနေတာဖြစ်ပါတယ်2019ခုနှစ်ဖေဖော်ဝါရီလ19ရက်တနင်္ဂနွေနေ့ TV Magazine အစီအစဉ်ကတော့ဒီလောက်ပါပဲခင်ဗျာ POA TV အစီအစဉ်တွေကို Asia Set 7 Juru ကနေနေ့တိုင်းည9:00နာရီမှအစီအစဉ်တွေကိုထုတ်လွှင့်ပေးနေတာပါနောက်နေ့ညအစီအစဉ်တွေမပြောင်းခင်ထီလဲအချိန်ချင်းထပ်မံထုတ်လွှင့်ပေးနေပါတယ် POA American အသံရဲ့ Radio နဲ့ရုပ်သံတင်ဆက်မှုတွေကို POA မြန်မာ Website အပြင် Facebook လူမှုကွန်ရက်နဲ့ YouTube Website ပေါ်မှာလည်းနားဆင်ကြည့်ရှုနိုင်ပါတယ်ရှင် POA TV Magazine အစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာနောက်အစီအစဉ်တွေမှာပြန်ဆုံပါအောင်ပါရှင်